မင်္ဂလာပါခင်ဗျာ2018ခုနှစ်ဇူလိုင်လ24ရက်အင်္ဂါနေ့မြန်မာပိုင်းတည်ငြိမ်စီစဉ်ကိုအရနေရိုင်းကတည်ငြိမ်ကဏ္ဍကနေစတင်တောင်းလိုက်နေပါတယ်ခင်ဗျာဒီကနေ့ဒီစက်တော့မယ်နောက်ဆုံးရတည်ငြိမ်ကိုထင်ပါယင်းဒီချင်းနဲ့ရွေနဲ့ဆရာတို့ဝင်းစင်းမင်းမြန်လန်အစိုးရအဖြစ်မဆိုရင်လည်းအချင်းလေးမင်းကိုမဖွင့်ဟားရဲ့မြို့နယ်အထွေထွေအချုပ်ရင်မောကကြိုတင်ချင်းချောက်တာချင်းဝင်းကျဲရများရှိအစိုးရစာတင်ကြများတွင်အစိုးရကဆယ်ဆယ်များလာရောက်၏စာတင်ကြပေးခြင်းမရှိခြင်းတရင်စတင်နေပါတယ်ခင်ဗျာယခင်ရင်းနဲ့ဘုတိတော်မြင့်နဲ့အတထေအချို့ရဲ့ဦးစီတာနာမှာဝင်နှမ်းများနဲ့ရတဖွင့်ဝင်များသည်ဘုတိတော်မြင့်နဲ့တောင်မှာကျဲရများသို့တွားရောက်၏ကုလသမဂ္ဂအေဂျင်စီအဖွဲ့မှလာရောက်မင်းမြလျံမာကြထားစီအတိုင်းမပြောပါကအရေးယူမည်ဟုချင်းချောက်ခဲ့ကြောင်းတရင်ရရှိပါတယ်ခင်ဗျာဇူလိုင်လ19ရက်နေ့နဲ့20ရက်နေ့ညပြီဘုတ္တရမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနမှဝန်ထမ်းများနဲ့ရတဖွဲ့ဝင်များသည်ဘုတ္တရမြို့နယ်တောင်မိုက်ကျေးရွာများသို့တွားရောက်ပြီးကျေးရွာအုပ်ချုပ်ရေးမှူးအဖွဲ့နှင့်ရွာသူရွာသားများကိုတွေ့ဆုံရေးမချခင်ရင်ဒီဖြင့်ရင်းနဲ့ဆရာတို့လာရောက်မီဖြစ်ကြောင်း၎င်းတို့လာရောက်ပြီးကျေးဝအကြံဉာဏ်ကိုမြင်းမြန်ပါကတိတိကျကျမပြောဆိုရင်မာကြခဲ့သည်အထွေထွေအချွေရမုန်းနဲ့ရေးတွေလာတာပါသူတို့ကမကြခင်ရင်ဒီဖြင့်ရင်းနဲ့ဆရာလာမီခင်ဗျားတို့ရွာကနီလိုဘလောက်ထွပြဲလဲမင်းဤနင်းနေလဲပဲထွပြဲသွားတယ်လို့ပြောပါအများစုကကျန်နေသေးလို့ဖြေခိုင်းပါစာဝင်နေတဲ့အကြံနဲ့မင်းလာရင်အစီအပြေလေးလို့ပြောအာနာပိုင်တွေကချင်းချောက်တာနောင်ရတာရှိသလားလို့မင်းကြီးမရှိပါဘူးလို့ပြောတော့အစိုးရကအခွင့်အရေးဖဲနေလို့မင်းကြီးဖဲတယ်လို့ဆိုတော့အခုရွာထဲမှာနေရတာအခက်အခဲရှိသလားလို့မင်းကြီးမရှိပါဘူးလို့ပြောပါအကြံနဲ့ထင်ရင်လာလို့မင်းကြီးထင်ရင်တယ်လို့ပြောတော့ဒါမင်းကြီးဒါပဲဆိုတဲ့ပုံစံမျိုးနဲ့မာကြခဲ့တယ်တကယ်လို့သူတို့မာရရတမပြောဖို့ဆိုရင်အရေးယူခံရမည်လို့ချင်းချောက်ကဒီဟူဒေသကံတဦးကပြောဆိုပါတယ်ဇူလိုင်လ21ရက်နေ့နဲ့နေ့တွင် UNDP နဲ့ UNS ဆရာတို့ကုသလင်များသည့်ညွန်းနဲ့အတတေအုပ်ချုပ်ရေးဦးစီးဌာနမှဝန်ထမ်းများနဲ့ရဲတပ်ဖွဲ့ဝင်များနဲ့အတူဘုတ္တောမြို့နယ်တောင်ပိုင်းကြီးကျေးရွာအချို့ကိုတွားရောက်မြင်းမြတ်ရာရွာသူရွာသားများကအာဏာပါများ၏ရှေ့မှောက်ပြီးကြေကြားရသဖြင့်အကြံဉာဏ်ကိုဖွင့်ဟပြောကြားနိုင်ခြင်းမရှိကြောင်းဒေသကံများကကြောက်ပါသည်မနေ့ကဇူလိုင်လ22ရက်နေ့တွင်အဆိုပါကုသလင်များသည့်မောင်တော်မြို့နယ်အတွက်တွင်အုပ်ချုပ်ရေးဦးစီးဌာနမှဝန်ထမ်းများရဲတပ်ဖွဲ့ဝင်များနှင့်အတူမောင်တော်မြို့နယ်မြောက်ပိုင်းရှိကျေးရွာများသို့တော်ရောက်ခဲ့သည်ယင်းကျေးရွာများတွင်လည်းမြို့နယ်အတွက်တည်းအုပ်ချုပ်ရေးဦးစီးဌာနမှကျေးရွာအုပ်ချုပ်ရေးမှမှတစင်ဂျိုတင်တတိပေတာခေကြောင်ရွာသူရသားများကအကြံဉာဏ်ကိုဖွင့်ဟနိုင်ခြင်းမရှိကြောင်းသိရှိရပါသည်ခင်ဗျာ UNDP နဲ့ UNS ဆရာတို့မှကုသလင်များသည့်ဒေသအကြံဉာဏ်နှင့်လူများရည်ထန်နိုင်မှုအကြံဉာဏ်ကိုလေးလာဆောင်ရွက်နေခြင်းဖြစ်သည်ဟုသိရှိရပါသည်ခင်ဗျာကြကန်းကြီးနဲ့မောင်တော်မျိုးနဲ့မြောက်ပိုင်းရှိရွှေရကျေးရွာများမှာအစိုးရစာတင်ကြောင်းများတွင်အစိုးရကဆက်ဆံများလာရောက်ရင်စာတင်ကြပေးခြင်းမရှိကြောင်းသိရှိရပါလိမ့်မယ်။2019ခုနှစ်အဂေါလနောက်ပိုင်းတွင်မြမစစ်တပ်ကရွှေရကျေးရွာအများစုကိုမြေရှုပ်ပျက်စီးပြီးနောက်မောင်တော်မျိုးနဲ့မြောက်ပိုင်းတွင်ကျေးရွာအနည်းငယ်သာချင်းရှိတော့သည်ရင်ကျေးရွာများရှိအစိုးရကြောင်းများတွင်အစိုးရကဆက်ဆံမများလာရွေးစာတင်ကြပေးခြင်းမရှိကြောင်းဒေသခံများကပြောပါသည်ကျေးရွာအချို့တွင်ကျောင်းအုပ်ကြီးများကယခင်နေ့ကခန္ဓာခဲ့သည့်ရွာကဆရာများကိုဖုံးစိတ်၍ကျောင်းဖွင့်ကိုင်းကကျောင်းသားကျောင်းသူများလက်ခံစေပြီးရွာကဆရာများကိုသာစာတင်ကြခိုင်းခဲ့သည်
ရကန်ဆရာများကလည်းကျောင်းကြီးများညင်ကြသည့်အတိုင်းကျောင်းများဖွင့်လေပြီးစာတင်ကြပေးလျက်ရှိသည်အချို့ကျောင်းများတွင်ကျောင်းဖွင့်ရှင်စာရှင်တွင်အစိုးရကဆရာဆရာမများလာ၍ကျောင်းဖွင့်ပြီးကျောင်းသားကျောင်းသူများလက်ခံခဲ့တော်လဲလာရောက်၍စာတင်ကြပေးခြင်းလုံးဝမရှိပါကျွန်တော်တို့ရွာတွေမှာအစိုးရကဆရာဆရာမတွေမလာတာရွာသူရွာသားတွေကရွာထဲမှာရှိတဲ့စားတဲ့လူငယ်တွေကိုရွာကဆရာတွေအဖြေခံအပ်ပြီးကလေးတွေကိုစားတင်ပြနေရပါတယ်အချို့ရွာထဲမှာယခုအထိကြောင်းမဖွင့်တိတာတွေလည်းရှိပါတယ်ခုဒေသကန်တူကဖြောက်ပါတယ်ဘုဒ္ဓတော်မြို့နယ်တွင်လည်းကြောင်းများဖွင့်လေ၍ကျောင်းသားများလက်ခံခဲ့သည်အချို့ကျောင်းများတွင်ဆရာဆရာမများကျောင်းသို့လာရောက်တော်လဲကျောင်းသားကျောင်းသူများကိုဘုရားတင် जा ပေးခြင်းမရှိကြောင်းကျောင်းသို့လာရောက်ခြင်းမရှိသည်ဟုဆရာဆရာမများလည်းအများပြရှိသည်ဟုဒေသခံများကဆိုပါသည်2012ခုနှစ်နောက်ပိုင်းမှာဆိုင်ရင်ရခိုင်ပြည်နယ်ရှိမြို့နယ်အများစုတွင်ရင်းကြရွာများရှိကျောင်းများတွင်ဆရာဆရာမများကိုမှကျောင်းသို့လာရောက်ခြင်းစာတင်ရဖေးတဲ့ကြက်ခွန်မှုများစွာရှိကြောင်းသိရပါတယ်ခင်ဗျာမောင်တော်ဘုတိတောင်နဲ့ရာတိတောင်မြို့နယ်များရှိကျောင်းအများစုတွင်လုံချုံရဲ့အချောင်းပြကကျောင်းသို့လုံးဝလာရောက်ခြင်းမရှိကြောင်းမြို့ပေါ်နဲ့အနီးပတ်ဝန်းကျင်ရှိရက်ခွတ်များရှိကျောင်းများတွင်ဆက်ဆံမများလာရောက်တော်လဲစာတင်ရဖေးခြင်းမချို့ပဲဖုံးများဖြင့်ဂိမ်းကစားခြင်းFacebook ချင်းချင်းစီတီလောဂျင်းများဖြင့်ကျောင်းသားကျောင်းသူများ၏တင်ဖို့ရှိသည့်စာတင်ရှင်များကိုဖုန်းတီးပေးလဲရှိသည်နေပိုင်းရှိရွှေကြားကျိပါများတွင်ဆရာဆရာမများလာရွေ၍စာတင်ကြဖေးခြင်းလုံးဝမရှိတော့လဲဗုဒ္ဓဘာသာဝင်များနေထိုင်သောကျိရွာများတွင်ဖုန်းမှန်တွက်ရောက်၍စာတင်ကြဖေးလျက်ရှိသည်ရင်းရကျောင်းသားကျောင်းသူများစာတင်ကြနိုင်ခြင်းရွာသူရွာသားများကရွာတွင်ငွေကြေးကောက်ခံ၍ကိုတို့ကိုတော်စနေခြင်းပညာတက်သူလူငယ်များကိုဆရာခန့်၍စာတင်ကြဖြစ်နိုင်ခြင်းစီစဉ်ဆောင်ရနေသည်မှာယခုဆိုလျင်ကျောင်းကြီးရောရှိနေသည့်ဖြစ်ကြောင်းဒေသခံများကကြောဆိုပါれခင်ဗျာကြည်ချူအပေခေကြသောအရဏံပရိသင်များအလုံးကိုအထူးကျေးဇူးတင်ရှိပါတယ်ခင်ဗျာ